အမေရိကန်မှာထပ်မံပေါ်ပေါက်လာတဲ့နိုင်ငံရေးဆိုင်ရာကတောင်းကနင်းဖြစ်မှုတွေကလောလောလတ်လတ်စီးရဲ့အကူအညီတွေကိုမရေမရဖြစ်ပေါ်စေတဲ့အနေအထားမှာသမ္မတဂျိုးဘိုင်တန်ကရှူကရိန်းအတွက်ဆက်လက်ပေးအပ်သွားမယ်အမေရိကန်အကူအညီတွေကိစ္စစိတ်ချလက်ချရှိစေဖို့မဟာမိတ်နိုင်ငံကြီးတွေကိုအောက်တိုဘာ3ရက်မှာပြောကြားလိုက်ပါတယ်။သဘောထားတင်းမာတဲ့ရီပက်ဘလစ်ကန်တွေရဲ့အတိုက်အခံလုံးမှုတွေကြားတ
ထောက်ပံ့မှုအသေးအရွှေဖို့ဘိုင်ဒန်ရဲ့ဂျိုးပန်းမှုတွေမရေမရဖြစ်လာပါတယ်။ Ubri Puy Saya Lungan say Mandamiago Ahan at Dalo Po Chin Chong Ni De Warong Tonga Pimu Piponi Yane Adu American again Yin Sai Ni Yare a Yi Dji Sen Komuri go Yin Sai Yi Adwa Aluto Okata Tip Yam Yan Yi Tebo Dai Don Tarelo Impuro Gap Yotawari American Tamarari Ha Mahami Ningan Jiri Pite Britain Canada Germany Italy Japan Poland Romania Ruye Kongsa Nigo Lagao Europa Tamaga EU ne Nido Mahame Apwe Kongsa Nigo Lagao ပြင်သစ်နိုင်ငံသားရေးဝင်ကြီးကိုလကောက်အစွန်ဝိုင်းမှာဖုန်းဆက်ခဲ့တယ်လို့သိရပါတယ်။ယူကရိန်းကသူ့ရဲ့အချုပ်အခြာအာဏာနဲ့နယ်မြေတည်တဲ့ခိုင်မြေရေးတို့ကိုခုခံကာကွယ်နေတဲ့ရွေးကာလပတ်လုံးယူကရိန်းအတွက်အမေရိကန်ရဲ့ထောက်ပံ့မှုကိုသမ္မတဂျိုးဘိုင်ဒန်ကထလောင်းအတီးပြုခဲ့ပါတယ်။တခြားကောင်းဆောင်တွေကလည်းသူတို့ရဲ့ဂတိကဝတ်တွေအတိုင်းလှုပ်ဆောင်မယ်လို့အတီးပြုခဲ့ကြပါတယ်
ဒီနေ့ကျွန်တော်တို့ရဲ့မောင်ွေတွေဟာအချိန်နှလားသာခံလိမ့်မယ်လို့အမျိုးသားလုံခြုံရေးကောင်စီပြောရေးဆိုခွင့်ရှိသူကျွန်ကားပြီကတတိပေးပြောကြပါရယ်အချိန်ဆိုတာကျွန်တော်တို့ရဲ့မိတ်ဆွေမဟုတ်ပါဘူးလို့ကားပြီကပြောပါရယ်ထောက်ပံ့မှုလေဟင်းတာဟာစစ်မြေပြည်မှာယူကရိန်းကိုထိခိုက်စေရုံသာမကပူတင်လည်းမိမိတို့ဘက်ကပွဲပြီးသွားသည့်အချိန်ထိုင်ဆောင်တဲ့အနေအထားဖြစ်သွားလိမ့်မယ်လို့ကျွန်ကားပြီကသ
လို့ဂျွန်ကာဘီကသတင်းတောက်တွေကိုပြောပါရယ်။